Kanna hoko dhimmatane, vakongi dhimmatane, shodhava. Kago lebe dhimmatane, shodhava. Lebe ni lebe dhimmatane, shodhava. Slow and gentle breathing. Slow and gentle breathing. เดนิเดจเวทาริเนยามะภิเนเดนิเดจเวทาริโกตะนาภาอลุเปมันลุภาอลุเปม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 เป
ခံတခြားမှရှိတဲ့ကြွက်သားတွေတင်းနေတာပင်မလို့ပါစားတဲ့ကြဲရတဲ့ကြဲတဲ့စားတဲ့မမေ့အောင်ကျူးစားရတယ်အဲ့ဒါကြောင့်ပင်မနေတဲ့ခန္ဓာကိုယ်ပင်မနေတဲ့စိတ်အဲ့ဒီခန္ဓာကိုယ်နဲ့အဲ့ဒီစိတ်ကိုတဏှာနဲ့ကရုဏာစိတ်လေးထားပြီးတော့ဝင်လေထွက်လေရှိဆိုင်ပသုံးမိနစ်ပြီပါပြီ။ဒါလုံးဖွင့်လို့ရတယ်။အခုတခါဗီဒီယိုကလစ်နတ်ဘုဒ္ဓကြီး။ဒါဒိမတ်နိုင်ငံမှာဒိမတ်နိုင်ငံမှာကိုချင်းစာရေးရ
ကိုကျင်းစာတရားဆိုတဲ့မေတ္တာပေါ့ empathy လို့ခေါ်တယ်အင်္ဂလိပ် empathy အဲ့ဒီကိုကျင်းစာတရားကိုအတန်းကြောင်းထဲမှာဘယ်လိုထည့်လို့ဘယ်လိုထည့်ပြီးတော့အသုံးပြုတာ1993ခုနှစ်ကလေးအစက26နှစ်ရှိပါတယ်နိုင်ငံလုံးမှာအသုံးပြုဒိမတ်နိုင်ငံကလူအိုးကြီးအနေနဲ့ဆိုရင်မြန်မာနိုင်ငံရဲ့ဆရာခိုင်နှုန်း700ခိုင်နှုန်းလောက်ပဲရှိပါတယ်။ငါတော့မှ8တန်းလောက်ပဲရှိတယ်။ဘာဖြစ်လို့ဝင်းခွေနေနဲ့ဘာဖြစ်လို့သူtop 10နဲ့မှာနော်ရောက်နေတာတော့အချမ်းသာဆုံးဆက်နိုင်ငံထဲမှာပါလို့ပါနေတော့ဆိုတော့ social skill တဲ့social skill ကျောင်းထက်တဲ့နေရာမှာသူတို့က skill နှစ်မျိုးပေးတယ်တစ်ခုက academic skill တဲ့ academic skill ဆိုတာဒါရုံမျိုးကိုလေ့လာရတဲ့ဘာသာရပ်တွေအဲ့ဘာသာရပ်တွေကိုကျွမ်းကျင်တာနားလည်အဲ့ဒီဟာကို academic skill လို့ခေါ်တယ်ပညာရေးဆိုင်ရာကျွမ်းကျင်တယ်ဒုတိယ skill ကြတော့ဒုတိယကျွမ်းကျင်နေကြတော့ social skill တဲ့အဲ့ဒါလေးရေးတာအဲ့ဒါလေးမှတ်တာ social skill ကလူမှုရေးဆိုင်ရာကျွမ်းကျင်မှုလူမှုဆက်ဆံရေးဆိုင်ရာကျွမ်းကျင်မှုပထမ skill ကိုကြတော့ academic skill တဲ့ academic academic skill skill academic skill အဲ့ဒါကပညာရေးဆိုင်ရာကျွမ်းကျင်မှုအတန်းကြောင်းတွေပြရမယ်ဒုတိယကျွမ်းကျင်မှုဟိုကြတော့ social skill လို့ခေါ်တယ်လူမှုဆက်ဆံရေးဆိုင်ရာကျွမ်းကျင်မှုအဲ့ဒီလူမှုဆက်ဆံရေးဆိုင်ရာကျွမ်းကျင်မှုရှိမှလူတယောက်ကအများကိုဦးဆောင်နိုင်တယ်ဒါတို့ကမီးတို့စီးပွားရေးအောင်မြင်တဲ့စီးပွားရေးလုပ်ငန်းရှင်ဖြစ်ကျင်နေဆိုရင်ကိုယ့်ရဲ့ဝန်ထမ်းတွေတချို့ဝန်ထမ်းတွေကစာအရန်တော်တယ်ဒါပေမဲ့အတ္တကြီးတယ်တချို့ဝန်ထမ်းတွေကစာကတော့အတင့်နဲ့ပဲဒါပေမဲ့ဆက်ဆိုင်တတ်တယ်အဲ့လိုပေါ့တချို့ကတော်တော်မြင့်တယ်တချို့ကအလဲလာလာရှိတယ်တချို့ကတော်တော်နေတယ်အဲ့ဒီလူတွေအားလုံးကိုဒါတို့သမီးတို့ကခေါင်းဆောင်တာကိုခေါင်းဆောင်ဖို့ပဲဆိုရင်ဒီ social skill လို့အပ်တယ်အဲ့ဒီ social skill ရှိဖို့အတွက်ဆိုရင်မြတ်စွာဘုရားဟောထားတဲ့ကိုချင်းစာတရားအဲ့ဒါလေးရှိရအခုပါဠိလိုရေးခိုင်းမယ်နော်ပါဠိလိုရိုက်လိုက်ရေးပါပါဠိလိုရိုက်အတ္တနံအတ္တနံမှာတာဝင်းခုနှလုံးဆင့်အတ္တနံနံကြတော့နားငယ်နဲ့နားငယ်လုံးကြီးတင်တယ်အတ္တနံတဲ့အတ္တနံအတ္တနံပြီးရင်ဥပမာဥပမာကဥဒ္ဒရာပေါ့နော်ဥခာဥပမာမှာပါတဲ့ဥအတ္တချောင်းကြီးဥမဟုတ်ဘူးဥပမာအတ္တနံဥပမာမဟုတ်ဥပမာအတ္တနံဥပမာမှမှာလည်းပဲတည်တည်ပြင်းတယ်အတ္တနံဥပမာကတ္တဝါကတ္တဝါမှာကာကြီးနဲ့တာဝင်းဘူးနဲ့တာဝင်းဘူးအောက်မှာဝါဆွဲလေးရှိတယ်နောက်ပြီးတော့ရေးချာအတ္တနံဥပမာကတ္တဝါအတိတ်ဘက်ကကိုချင်းစာတရားထားပါတဲ့ကိုချင်းစာသူများစာကျက်နေတဲ့အချိန်မှာဘာကြောင့်ကိုကမစူတင်တာတော့ဆိုကိုစာကျက်တဲ့အချိန်မှာတခြားလူတွေဘေးမှာလာပြီးတော့နှောက်ရက်တာကိုမကြိုက်ဘူးမကြိုက်လို့သူစာကျက်တဲ့အချိန်မှာကိုသွားပြီးတော့အနောက်ရက်နဲ့ဘေးတာအဲ့ဒီဟာကိုကိုချင်းစာဘုရားလို့ခေါ်တယ်စာမွေးပွဲနှီးရင်ကိုကလည်းပဲစိုးရင်စိတ်တွေရှိတယ်အော်သူတို့လည်းပဲဒီလိုပဲစိုးရင်စိတ်တွေရှိမှာအဲ့ဒီလိုဆိုရင်စိတ်တွေရှိတဲ့အချိန်မှာမညာထားတဲ့
စကလုံးလေးနော်အကျဉ်းသာကင်းမဲ့တဲ့စကလုံးလေးအာမပေးတဲ့စကလုံးလေးကြားကြရင်ကိုယ်ကလည်းမကြိုက်ဘူးကိုယ်မကြိုက်ဘူးအဲ့ဒါသူများကိုအဲ့လိုမပြောဘဲနဲ့အာပေးတဲ့စကလုံးတွေပဲအာပေးတဲ့စကားတွေပဲပြောတာအဲ့ဒါကိုချင်းစားတယ်လို့ခေါ်ကိုချင်းစားအဲ့ဒီဟာကိုသူတို့ကကြောင်းထဲမှာတင်ပေးတာလေဒိမနိုင်ငံမှာနော်ဒါကမေတ္တာတရားကိုတင်ပေးတာပေါ့ဘယ်လိုတင်ပေးတော့ဆိုတကယ်လို့ပြဿနာအတန်းထဲမှာပြဿနာရှိတယ်ဆိုရင်စာမတင်သေးပဲနဲ့အဲ့ဒီပြဿနာကိုအဲ့ဒီလူမှုရေးပြဿနာဝိုင်းဝန်းပြီးဖြေရှင်းတယ်ဥပမာလူကျောင်းသား2ယောက်3ယောက်ကအခြားကျောင်းသား1ယောက်ကိုအနိုင်ကျင့်နေဆိုတာမကြာထားတဲ့စကားတွေပြောတယ်ရစ်စစ်တဲ့စကားတွေပြောတယ်ဖြောင်းဖြောင်းဖြောင်းတဲ့စကားတွေပြောတယ်ဆိုရင်အဲ့ဒီပြဿနာကိုအလေးနဲ့ထားပြီးတော့တဒန်းလုံးအဲ့ဒီပြဿနာကိုနားလည်အောင်နားလည်အောင်အဲ့ဒီလိုသူများကိုလောင်ပြောင်တဲ့လူတွေအနိုင်ကျင့်တဲ့လူတွေလည်းပဲသူတို့အကျင့်တွေပြောင်းသွားအောင်သူတို့တွေလည်းကောင်းအောင်အနိုင်ကျင့်ခံတဲ့လူတွေလည်းပဲအာကိုယ့်ရဲ့အကျံကိုသူများလက်မခံတဲ့အခါမှာအားငယ်တတ်တယ်အားငယ်တဲ့ပုဂ္ဂိုလ်ကခဏကပြောတဲ့ဒီဥနောက်ဒါကနောက်ကဥနောက်ဒါကရှေ့ဥနောက်အားငယ်တဲ့ပုဂ္ဂိုလ်ကဒီနောက်ကပဲဖြစ်တယ်နောက်ကဥနောက်ကအလုပ်လုပ်တယ် sadness ဆိုတာလေအားငယ်တဲ့စိတ်S-A-D-N-E-S-S Sadness I feel sad So yeah Saitama wanere Saitama teinere I feel insecure Saitama insecure Pita so yeah Saitama malomuchong chitere Edilu Edilu Pita so yeah Jane luriya Angere lugo စကားပြောတယ်ဝိုင်းအားပေးတယ်အဲ့ဒီလိုသူတို့နိုင်ငံမှာသင်ပေးတယ်ဒါကြောင့်မို့သူတို့နိုင်ငံကလေးတွေကသူတို့ကိုသူတို့ယုံကြည်တယ်သူတို့ယုံလူသားသူသားတွေဝင်တဲ့ခါမှာသင်များထင်သေးမှဆိုလို့ဘယ်လိုဖြစ်မှဆိုတော့အဲ့ဒီကြောင်းစင်းနဲ့ဝင်တာမဟုတ်ဘူးနားပြီးတော့မာနလည်းတိတ်မကြည့်ဘူးတဲ့ဒီတင်ချာတော်တဲ့ကလေးကသူတော်တဲ့တင်ချာဘယ်သူ့ကိုကူညီရမှာတော့သူအဲ့ဒီဟာတွေးတယ်လေ။ तू ကသင်ချားတော့တော်တယ်။ဒါပေမဲ့ तू အင်္ဂလိပ်စာညံ့နေဆိုရင်ဘယ်သူကအင်္ဂလိပ်စာကောင်းအောင်အဲ့ဒီလူစည်းနေပြီးတော့ဘယ်လိုနီးတယ်ယူရမှာတော့ဆိုပြီးတော့မေးဖို့ရလဲပဲ။ तू မှဝန်မလေးဘူးတဲ့မကြောက်ဘူးတဲ့။ကြောက်တဲ့လူကမမေးရဘူး။မမေးရအောင်လည်းမကောက်ဘူး။ကိုကသူများနဲ့ပို့ပြီးတော့သာတယ်သင်ချားပါတယ်ဆိုပါတော့သင်ချားညံ့နေလူတွေကိုအထင်အသေးလိုက်တယ်ထာကြောင့်သူများကိုအထင်သေးတဲ့စိတ်တို့သူများကိုမေးဖို့အတွက်မရဲတဲ့စိတ်အဲ့ဒါတွေက social skill တွေနဲတာအဲ့ဒီ social skill တွေလူမှုဆက်ဆံရေးမှာညံ့နေရင်ဘာဖြစ်တော့အပြေရှားကြည့်တဲ့ခါကျတော့သူတို့ရဲ့ emotion သူတို့ရဲ့ခံစားချက်ကိုသူတို့မသိလို့တဲ့အဲ့ဒါကြောင့်သူတို့ emotion ကိုသူတို့သိအောင်လေ့ကျင့်ပေးရမယ်3မိနစ်ကျော်ပဲကြာပါတယ်အခုကြည့်time being.
ကဘာပေါ်မှာ happiness index ဆိုတာလေအပျော်ရှင်ဆုံးနိုင်ငံကိုနှစ်တိုင်းနှစ်တိုင်းလူတွေဟာသူတင်လာလို့တယ်ဒိမနိုင်ငံကအပျော်ရှင်ဆုံးတယ်ပါဘာဖြစ်လို့အပျော်ရှင်ဆုံးလို့ဆိုတော့အဲ့ဒါစနေတဲ့ကြည့်နောက်တစ်ချက်ချက်ချက်အင်္ဂလိပ်စကားမဟုတ်ပဲနဲ့အာဒိန်းဒိန်းနစ်ဆိုတဲ့ဒိန်းမနိုင်ငံရဲ့စကားလည်းဖြစ်တယ်အဓိကတော့ဘာပြောတာဆိုပြီးခဲ့တဲ့26နှစ်တုန်းလို့လူတွေကိုအတန်းချောင်းလာတနင်္ဂနွေလောက်အဲ့လိုတင်ပေးတယ်တဲ့ကိုချင်းစာဖရာထားတာတင်ပေးတယ်ကိုချင်းစာတရားဘယ်လိုလုပ်ထားရမှာလဲဆိုတော့ခရောင်းကသူတို့ရေးထားတဲ့စလုံးတစ်လုံးသာရသမီးတို့ရေးစေချင်emotional literacy တဲ့နည်းနည်းခက်တယ်ဒီစာက literacy ကစာရေးတတ်ဖတ်တတ်တဲ့ literacy emotional e m o t i o n a l now emotional
literacy, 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 emotional literacy, and emotional literacy, Buddha Piyaro Rima, Abhidhamma Dhamma Yo, Abhidhamma Dhamma Yo, Thoddhan Dhamma Yo, Anya Yita, Buddha prayed, Buddha Yipona Oki. And now Nanya Dhariya, Tudhya Nanda Buddha Yita, Buddha's prayed. Buddha's prayed. Tidoka Siddha does bring with Theta Mindai Onao. Onao Pinya Shootout, Neurology Shootout, yeah. Say Pine Sanya, Psychology Shootout, A Shootout, a video. Bodha Baba, the Yatai Neha, who Lila Kara. Tisa of Yajaro, hardwiring happiness, hardwiring happiness. Joshi Mugu, Onao Tema. ตั้งโมยายตุโลยายตวินหาเรเดไข่เมอําลุโลอะระบะโลโลโลดีสาวเตยปุฑฒะพะยารอเยเตปันปัญญาเยนะคุเลลาพี่รอยีทาดีสาวกูยีเดปัญญาရှင်กาเตปันปัญญาရှင် New Science โซเดเตปันจันเนเยเอดิเตอร์25ปีลุกเกเร ဒီတန်ပြင်းရှင်ဆေးရဲစခန်းနဲ့ထိုင်တရားနဲ့ထိုင်လို့ခွင့်ကြောင်းပါဒီစာအုပ်ပြဟတ်ဝိုင်းဟက်ပီနက်ဆိုရေးတဲ့ပုဂ္ဂိုလ်ခနောက်ကဘုဒ္ဓစပရင်ရေးတဲ့ပုဂ္ဂိုလ်ယူနီဗာစီတီအော့ဖ်ကယ်လီဖိုးနီးယားအမေရိကန်နိုင်ငံကအဲ့ဒီတိုက်တို့မှာအုံနောက်ပိုင်းဆိုင်ရာရေဘုဒ္ဓဘာသာရေဆိုက်ကောလော်ဂျီအသုံးခုကိုပေါင်းပြီးတော့သင်တဲ့ဆရာဖြစ်ပါတယ်ဒေါက်တာရစ်ဟန်
အဲ့ဒီတော့ပညာရေးထဲမှာဘုံဘုံတို့မြန်မာနိုင်ငံပညာရေးထဲမှာ EQ အခန်းခံတာကိုအခုထပ်ပို့ပြီးတော့အားပေးရမယ်ပို့ပြီးတော့အားပေးရမယ် EQ ဆိုတာကစိတ်ခံစားမှုဖြစ်လာတဲ့ကဥပမာအခုအတူတူစကားပြောနေတဲ့တယောက်ကအားငယ်ပြီးတော့သူဆက်မပြောတော့ဘူးဆိုရင်သူ့ကိုကိုကဒီစကားဝိုင်းချမ်းနေပြီးတော့ဖယ်ထိုက်ဖယ်ထုတ်လိုက်တယ်လို့ဖြစ်နေအဲဒါကြောင့်သူအားငယ်တော့ကိုပြန်အားပေးပြီးတော့ဒီထက်ပြန်ဆွဲထည့်ပြန်အားပေးရမယ်အဲ့ဒါကို inclusion policy လို့ခေါ် inclusion policy inclusion ဆိုတာကဒီထဲမှာဝင်အောင်inclusion exclusion england နိုင်ငံမှာဆိုရင်ကလေးတွေចောင်းသားတွေဆိုးတယ်ဆိုရင်အတန်းထဲနေထုတ်လိုက်နှစ်ရက်သုံးရက်ငါးရက်တစ်ပတ်လို့ထုတ်လိုက်တယ်ဒါပေမဲ့ចောင်းမှာရှိတဲ့ပြဿနာလဲအဲ့ဒီထုတ်လိုက်တဲ့ဟာကမဖြေရှင်းပေးနိုင်ဘူးအဲ့ဒီကလေးရဲ့ပြဿနာလဲမဖြေရှင်းပေးနိုင်ဘူးဒါပေမဲ့အဲ့ဒီလိုလှုပ်လာတာသူတို့ကနှစ်ပေါင်းဟုတ်အောင်ယာနဲ့ချိန်နေတယ်တံပေးတဲ့စနစ်ပေါ့အခုကျတော့အဲ့ဒီစနစ်ကအလုတ်သိမလုတ်ဘူးဆိုတာသူတို့မြင်လာအဲ့ဒါနဲ့အတန်းချောင်းထဲမှာကိုယ့်ရဲ့ emotion ကိုကိုနားလဲအောင်သင်ပေးတဲ့တရားခိုင်မှုမျိုးမနဲ့ကဆရာမတယောက်နဲ့ဆရာတယောက်သင်ပေးတဲ့ဟာဆိုရင်ဒီလက်ကိုဒီလိုသင်ပေးတဲ့အတန်းဆိုရင်ကလေးတွေကသားတို့သမီးတို့ငယ်တယ်ငယ်ငယ်ပဲရှိသေးတယ်အဲ့ဒီအနေစားပြီးတော့သင်နေတယ်ဒါကြောင့်ကိုယ့်ရဲ့ emotion ကိုကိုနားလည်အောင် emotional literacy ဆိုတာဒါလေးကိုဆရာကြီးရောအုပ်ချုပ်ပိုင်းဆိုင်ရာပုဂ္ဂိုလ်တွေရောမိဘတွေရောကျောင်းသားကျောင်းသူရောနားလည်နောက်တစ်ခုပြမယ်ဒီတစ်ခုကတော့ကရုဏာအကြောင်းပါဆရာဝန်ကြီးတယောက်သူလည်းပါမောက္ခပဲပါမောက္ခပဲဆေးရုံတွေမှာ ICU ဆိုတာရှိတယ်
အယံကိုနေမကောင်းဖြစ်နေတဲ့လူအဲ့လူတွေကိုအပြင်းအပြင်းထန်ကုသရတဲ့နေရာအသေးစံဖြစ်တဲ့လူနာတွေကိုကုသတဲ့နေရာဖြစ်ပါလား ICU လို့ခေါ်တယ်အဲ့ဒီ ICU ထဲမှာဒီဆရာကြီးကဒီပါမောခရေးရနှစ်ပေါင်း20အလုပ်လုပ်လာတယ်သူ့ရဲ့ယောဂဖြစ်တဲ့ဆိုရင်အဲ့ဒီနေ့မှာအသက်ကယ်ဖို့လူအပ်လို့ကိုယ့်အသက်ကယ်ဖို့လူအပ်လို့အဲ့ဒီနေ့မှာတည်ရရှင်ရင်းနဲ့ကြုံရတော့အဲ့ဆရာဝန်ကြီးနဲ့တွေ့ဒီဆရာဝန်ကြီးကဘာပြောတော့ဆိုတော့ဒီဆရာဝန်ကြီးကဘာပြောဆိုတော့သူသူရိနာလှုပ်ကြည့်တာတဲ့သူရိနာစာတန်းအချင်းပေါ့နော်အချင်းချုပ်တထောင်အကျယ်200ချုံအဲ့ဒါကိုသူလေ့လာကြည့်နောက်ပြီးတော့အုံနောက်ဒီအုံနောက်ကိုတပ်ပုံရိုက်ပြီးတော့လည်းပဲကြည့်တယ်ကြည့်တဲ့အခါကျတော့ဘာတွေ့တော့ဆိုကရုဏာမရှိတဲ့လူကအလွယ်တကူပင်ပန်းပါတယ်သူတို့အတုံးပြတဲ့စကလုံးကတော့သူတို့ခေါ်တဲ့စကလုံးကဘောပင်ရှိလားမရှိကြဘူးခေတ်စမ်းပါသူတို့အတုံးပြတဲ့စကလုံးက burn out ဒါလေးရေးထား burn out က b u r n o u t burn out နဲ့အဲ့နှလုံးကိုတစ်လုံးထပ်လုပ်လိုက် burn out burn out စကလုံးတစ်လုံးနဲ့ burn out ဆိုတာကခြေကုံလက်ပန်းချခြေကုံလက်ပန်းချတာဘယ်ဟောက်ခြေကုံလက်ပန်းချတာအဲ့လိုစိတ်ပင်ပန်းတဲ့လူဆိုရင်အဓိကတော့စိတ်ပင်ပန်းတာအဲ့လိုစိတ်ပင်ပန်းတဲ့လူဆိုရင်ဘလောက်ပဲအိတ်အိတ်ဒုက္ခလန်းလန်းဆန်းဆန်းမရှိဘူးတဲ့နောက်ပြီးတော့ဘာဖြစ်တော့စိတ်တူလွယ်တယ်စိတ်တူလွယ်စိတ်တူလွယ်စိတ်တူလွယ်တယ်ဆိုရင်အဲ့ဒီလူကစိတ်ဖြစ်မှုတွေတိတ်များသွားပြီဝင်လေထွက်လေထိုင်ပြီးတော့ဝင်နေထွက်လေကြည့်ရမယ်သူ့ရဲ့ခန္ဓာကိုဘယ်မှာမှတင်းနေတော့အဲ့ဒါကြည့်ရမယ်သူစိတ်တွေဘလောင်းဘလဲဖြစ်နေတာဇိုးရိမ်မှုတွေအရန်ဖြစ်နေလား stress တွေတိတ်များနေလားအဲ့ဒီဟာကြည့်ပြီးတော့ทุกข์ทุกข์เปลี่ยนไปทนาไปกรุณาคว้ามาได้เบิร์นเอาท์เบิร์นเอาท์ဖြစ်တယ်ဒီဆရာဝန်ကြီးပြောတာလဲမြန်တယ်အင်္ဂလိပ်လို့ပြောတာဆိုတော့အញ្ញမ်းမြန်ပါတယ်သူကဘာပြောဆိုတော့အဲ့ဒီလိုလုပ်တဲ့ဆရာဝန်တွေကသူများကိုအာကုသတဲ့နေရာမှာတိတ်မချီအောင်ဘူးတဲ့ဘာပြောမကောင်းဘူးလူနာကိုကြည့်မယ်စာသူတို့ကွန်ပျူတာ screen ကိုပဲကွန်ပျူတာကိုပဲကြည့်နေတယ်တဲ့လူနာကိုကြည့်ပြီးစကားပြောမယ်စာအဲ့လိုလုပ်တယ်တဲ့သူပြတဲ့ဥပမာကတော့ Sweden နိုင်ငံမှာ2000နဲ့ဘယ်လောက်လဲမသိဘူး2000နဲ့5လား2000ခုနမသိအဲ့တုန်းကဟိုဘတ်စ်ကမ်းစီဘတ်စ်ကမ်းစီအဲ့ဒီဆောင်းတွင်းမှာထိတ်ထိတ်တွေ့တယ်တွေ့တဲ့ခါကျတော့လူ6ယောက်9ယောက်လောက်ဆုံးသွားတယ်လူ50ကျော်အသက်ရှင်အဲ့ဒီအသက်ရှင်တဲ့လူတွေနောက်ပိုင်း9နှစ်ကြာလာတဲ့ခါကျတော့သူတို့သွားမေးကြည့်တာဘာမှမမိဘူးဆိုနှစ်ခုပဲမမိတယ်တစ်ခုကတော့ခန္ဓာကိုယ်မှာတွေ့ရတဲ့ဒဏ်ရာအရန်ကိုနာကျင်တာပေါ့ဘယ်နေရာနာတယ်ဟိုချစ်ထောက်ကျိုးတယ်လက်ကျိုးတယ်ဇက်ကျူးတယ်အဲ့ဒါမျိုးတွေအဲ့ဒီဟာလည်းမှတ်မိတယ်နောက်တစ်ခုကဘာမှတ်မိတော့ဆိုတော့ဆေးရုံတွေမှာတဲ့ဆရာဝန်တွေသူနာပြုတ်တွေကအရန်ကိုကယုဏကင်းမဲ့ပါလေတဲ့သူတို့ကိုဆက်ဆံတဲ့နေရာမှာကိုချင်းစာစိတ်နဲ့မဆက်ဆံဘူးကရုဏာသနာထက်စိတ်နဲ့မကြည့်ဘူးအဲ့လိုကြည့်မဲ့စာသူတို့ကိုကြံ့ကြံ့တမ်းဆက်ဆံဒါကဆွီဒင်နိုင်ငံမှာဖြစ်တာတချို့အမေရိကန်နိုင်ငံမှာဖြစ်တော့အမေရိကန်နိုင်ငံသားဆိုအမေရိကန်ကိုပြန်ရောက်သွားတော့အဲ့ဒါနဲ့ဆရာဝန်ကြီးတွေကိုပြန်ပြီးတော့ဒါဆရာဝန်ဖြစ်မဲ့လူတော်မှလေတော့ကရုဏာဒီစိတ်ဖြစ်မှုများလို့ရင်ကရုဏာအ
အတွက်အချိန်မရှိဘူးလို့ကိုယ့်ကိုခံစားပြီးတော့သူများအတွက်ကိုချင်းစားတဲ့စိတ်တွေမထားတော့မထားတော့အဲ့ဒါကြောင့် half attack တူကနေပြီးတော့သူတွေနာလောက်တာလူဒီဆရာဝန်တွေမှာဆရာဝန်တွေ90ရာခိုင်နှုန်းဆိုတာသူတို့မှာလူနာတွေကိုတနာဖို့တော့အချိန်မရှိဘူးလို့ပြောတယ်လူနာတွေကိုတနာဖို့အချိန်မရှိဘူးလာရဆိုရင်ဘာဖြစ်တော့စေးပေးလိုက်မယ်နော်သူခုလုပေးလိုက်မယ်သူလူနာပြောချင်တာနားထောင်ပေးတာတွေနောက်ပြီးတော့အားပေးစကားပြောတာတွေမရှိဘူးတဲ့အမေရိကန်နိုင်ငံမှာဖြစ်တယ်အဲ့လိုဖြစ်တဲ့ခံချတော့သူတို့သူတွေနာတွေဆက်လုပ်တယ်တက်ကတူတွေအများကြီးပဲကရုဏာရှိတဲ့ဆရာဝန်ချတော့ဘယ်လိုဖြစ်တော့ဆိုသူတို့နဲ့တွေ့တဲ့လူနာကအားရှိပြီးတော့သူတို့ပေးတဲ့ဈေးတောက်ပါတယ်တဲ့ကရုဏာမရှိတဲ့ဆရာပေးတဲ့ဈေးကိုတိတ်မတောက်ချင်ဘူးတဲ့အဲ့ဒါလည်းပါတယ်ဒီလိုနေပါဒီလိုမနေနဲ့ဆိုပြီးတော့ယောဂမဖြစ်အောင်ပြောတဲ့နေရာမှာလည်းပဲပြောတဲ့ဆရာကပြောတဲ့ဆရာဝန်ကကရုဏာရှိတယ်ဆိုရင်လူနာတွေအကုန်လိုက်လို့တယ်ကရုဏာတန်မပါတဲ့ဆရာဝန်ပြောရင်လည်းလိုက်မလို့ဘူးတဲ့နောက်တစ်ခုရှိသေးတယ်ဒါကတော့ဒီထက်မှပါလို့မဟုတ်ဘူးတခြားနေရာမှာပါတယ်ဟာဗတ်တက်ကတူကဆရာမကြီးတယောက်ဗမောခိုင်တယောက်လှုပ်ထားတယ်ဟင်းချက်ထားတယ်ဟင်းချက်တာတယောက်ကစိတ်ညစ်ညစ်နဲ့ချက်တယ်တယောက်ကကရုဏာနဲ့ချက်တယ်ကရုဏာနဲ့ချက်တဲ့တရားကတော့ तू ကတရားကျင့်တဲ့ပုဂ္ဂိုလ်ကရုဏာနဲ့ချက်တယ်ဘသူချက်တယ်ဆိုတာကိုမပြောဘဲနဲ့လူတွေကိုကျွေးတယ်တဲ့လူတွေကျွေးတယ်တီဟင်းနေဟင်းမြည်ကြည့်ပါပြင်ဘယ်ဟင်းကိုပိုကြိုက်တုံးဆိုတာအဲ့ဒါလေးကိုပြောပေးပါဆိုတော့ဟိုခလုတ်လေးတွေရှိတယ်လေခလုတ်အစိမ့်တို့အနီတို့အဝါအဲ့ဒါကြီးနှိတ်ခိုင်းဒီကရုဏာနဲ့တို့ရဲ့ emotional literacy အစိတ်ခံစားမှုနားလည်ပြီးတော့ကိုယ့်ကိုကရုဏာထားတဲ့ပုဂ္ဂိုလ်ချက်တဲ့ဟင်းကိုလူပေါင်း83ခန့်တုန်းကချိုက်ပါတယ်ဘယ်သူချက်ထားလဲဆိုတော့သိလို့မဟုတ်ဘူးစိတ်ညစ်ညစ်နဲ့ချက်တဲ့လူရဲ့ဟင်းကိုကြတော့လူ100မှာ18ယောက်ပဲချိုက်ပါတယ်မတိတဲ့လူတော်မှဒီလိုဖြစ်တယ်။မျက်နှာမုံတုပ်နေတဲ့လူတခါတည်းအလွယ်တကူစိတ်ဆိုးတဲ့လူအဲ့ဒီလူနာကိုရောက်သွားရင်ကိုယ်လည်းပဲသူ့ရဲ့ negative emotion ဒဏ်ခံရတယ်။ကိုယ့်စီကူးဆက်လာတယ်။ဒါကြောင့်မို့ကရုဏာအရေးကြီးတယ်ဆိုတဲ့အကြောင်းအခုအဆုံးထိတော့မပြပါဘူး။ငါဖုံဖုံတော့1မိနစ်3မိနစ်လောက်ပဲပြမှာနော်။
လောက်ဆိုတာရတယ်။ဒါနောက်ပိုင်းဆက်ကြည့်လို့ရတယ်နော်။သူကနည်းနည်းလေးရှိရင်15မိနစ်ထိုးအချိန်နည်းနေလို့အခုသူဆေးပညာလောကမှာ crisis of compassion ဆေးပညာလောကမှာကရုဏာကင်းတဲ့ crisis ကြေတနာကြီးကြုံတွေ့နေရတယ်သူတို့အချိန်မရှိလို့ပြောကြတယ်အချိန်မရှိဆိုရင်ဘယ်လောက်ထိအချိန်လိုအပ်တယ်သူ့ရဲ့ခေါင်းစီး40 second can save a life တယ် second 40ဆိုတော့1မိနစ်တော့မဖြစ်ဘူး1မိနစ်ရဲ့3ပုံခဏပုံနော်နှစ်ပုံပဲလိုအပ်တယ်လူတယောက်ကိုအားပေးဖို့အတွက်ဆရာဝန်ကလူတယောက်ကိုအားပေးဖို့အတွက်လူနာကိုအားပေးဖို့အတွက်အချိန် second 40ပဲလို့ရင် John Hopkins တက်တူအနေပြီးတော့သူတွေနာလောက်ထားတာဒီမမောက္ခရဲ့ကိုးကားပြီးတော့ဟောပြတာအဲ့ဒါကြောင့်ကရုဏာလိုအပ်တယ်ဓာတ်ရုပ်သမီးတို့စာကျက်တဲ့အခါမှာအများအတွက်တွေးပြီးတော့စာကျက်တယ်ဆိုရင်ဒါကရုဏာအခြေခံပြီးတော့ကိုယ်ကိုကြိုးစားခြင်းနဲ့စိတ်ဖြစ်အောင်လုပ်တာဆရာဝန်ဖြစ်ခြင်းနဲ့လူတွေတယောက်နဲ့တယောက်ပြိုင်ဖို့မလို့တယောက်နဲ့တယောက်ပြိုင်ုံနဲ့သူကဆရာဝန်ကောင်းဖြစ်မလားတယောက်နဲ့တယောက်ပြိုင်ရင်တူဦးပေါ်မှာတူဦးမယုံကြည်တဲ့စိတ်တွေတယောက်ကိုတယောက်ယံသူလို့မြင်တဲ့စိတ်တွေအဲ့ဒီစိတ်တွေပဲပွားလာတာဒါဖြင့်ဆေးချောင်းသားတွေစေတ္တူကြောင်းသားတွေနောက်ပြီးတော့ဆရာဝန်ငယ်လေးတွေဘွဲ့လူယူခြင်းနဲ့ဆရာဝန်တွေစာကျက်ခြင်းအောင်ဘယ်လိုလုပ်မှာတော့လူနာအကြောင်းများများတွေ့ရမယ်လူနာတွေခိုးကိုးရမယ်ဖြစ်နေတာခိုးကိုးရမယ်ဖြစ်နေတယ်အဲ့ဒါလေးကိုတွေးဘုံဘုံတို့မြတ်မနိုင်ငံမှာအမျိုးသမီးဥယေကတဝက်လောက်ရှိတဝက်နည်းနည်းကျော်ကျော်ဒါပေမဲ့အမျိုးသမီးတွေယောဂအိုကြီးဆိုတာဒီသားဖွားနဲ့မိရကိုစောင့်ရှောက်တဲ့အထုကုတွေဘလောက်ရှိတော့ဘလောက်မှမရှိဘူးမြို့နယ်တိုင်းမရှိဘူးမြို့နယ်တိုင်းမရှိဘူးဆေးရုံတိုင်းမရှိဘူးတကယ်မြို့ကြီးကဆေးရုံတွေပဲရှိအဲ့ဒါကြောင့်အဲ့ဒီလူနာတွေရဲ့ဒုက္ခကိုနားလည်ပြီးတော့စာကြိုးစားခြင်းလေဆိုရင်ဒါတို့သမီးတို့ဘသူနဲ့မှပြိုင်ဆိုင်ဖို့မလိုတော့ဘူးပြိုင်ဆိုင်နေဆိုရင်လည်းပြန်ပြောမယ်အုံနောက်ကဒီလိုဖြစ်တယ်ဒါကနောက်ကအုံနောက်ဒါရှေ့အုံနောက်ပြိုင်ဆိုင်တဲ့ဆိုရင်ကိုယ်ပြိုင်မဲ့လူသူဘလောက်ပဲတော်တော်ကိုယ်စိတ်ထဲမှာဝမသားနဲ့ဝမသားမကောက်သူတော်လေကိုကကြောက်စိတ်ဝင်လေကိုယ်စိတ်ထဲမှာမလုံးမချုံ insecure ဖြစ်နေတယ်ကပြိုင်ဆိုင်မှုရဲ့ဆိုကြအဲ့ဒီလိုမဟုတ်ပဲအဲငါကဆရာဝန်ဖြစ်ချင်တယ်ဆရာဝန်ဖြစ်ဖို့အတွက်ကဘာလိုအပ်တာတော့ဘာလုပ်ဖို့တော့ဆိုလူနာတွေရဲ့အသက်ကိုကာကွယ်ဖို့အတွက်လူနာတွေအချက်ကိုကယ်တင်ဖို့အတွက်ဆိုတာလည်းပဲသူကဆရာဝန်တွေအများကြီးရှိတယ်ဦးနောက်ပိုင်းဆန်ရလားဘမုံတို့စီမှာကျွမ်းကျင်မှုတိတ်ရှားပါလေတိတ်ရှားပါလေဘယ်နှစ်ယောက်ရှိလဲဘဝန်ထင်တယ် dozen လောက်ပဲချိမဲ့ထင်တယ်လက်ချိုးပြီးတော့ရေတွက်နိုင်တယ်နှလုံးကိုကျွမ်းကျင်ခြင်းခွဲနိုင်တဲ့ဆရာတွေရှိတာတော့ရှိတယ်တိတ်နေပါအဲ့ဒီလိုဖြစ်တဲ့ခံကြတော့ဘမုံတို့မှာပြတ်မသေးတဲ့ဘက်နဲ့ပြေးရတယ်ပတ်ဆံမကုံတဲ့ဘက်နဲ့တခါနိုင်ချားမှာသွားပြီးတော့ကုတယ်ပတ်ဆံအများကြီးကုန်ရတယ်သွားမကုနိုင်တဲ့လူကတော့ယောဂဖြစ်တဲ့ဆိုတာနဲ့တည်တံ့မယ်တည်တံ့ဖေးခံရတဲ့လူလိုပဲဒါကြောင့်သူတို့အကြောင်းများများတွေးပါအနုပညာဖြစ်ခြင်းနဲ့အနုပညာရှင်ဖြစ်ခြင်းနဲ့ဆိုရင်အနုပညာရှင်ကနေပြီးတော့ကိုတွေးခေါ်ပြီးလူသားတွေရဲ့လူသားတွေအတွေ့အကြုံလူသားတွေရဲ့စိတ်ခံစားမှုတွေ့ကြုံ
တို့ကိုတို့မဖော်ထုတ်နိုင်တဲ့ဟာတွေကိုကိုကကိုယ့်ရဲ့တခြင်းထဲမှာကိုယ့်ရဲ့ပချီခါထဲမှာကိုယ့်ရဲ့ကိုရေးတဲ့စာထဲမှာအဲ့ဒီထဲမှာကိုကဖော်ပြပြီးတော့တို့ဖိုင်အော်ဟုတ်သားပဲငါဒီလိုဖြစ်နေတာဟုတ်သားပဲဒီစာဖတ်လိုက်မှဒီတခြင်းနားထောင်လိုက်မှရုပ်ရှင်ဆိုရင်လည်းပဲအဲ့ဒီလိုပဲအရုပ်ရှင်ကြည့်ပြီးတော့ဘေးတက်တယ်တို့အကြောင်းတို့ပို့ပြီးတော့နားလဲလူအတိုင်းဝိုင်းကပို့ပြီးတော့နားလဲအဲ့ဒီလိုဖြစ်တာပေါ့အဲ့ဒါကြောင့်လို့အများအများတွေးပါတယ်ခဲအခု3မိနစ်ပြားထိုင်နော်3မိနစ်ကရုဏာပြားထိုင်ကရုဏာဖမုန်တိမှာပဲထိုင်တယ်ကရုဏာပြားထိုင်ကရုဏာဖရားထိုင်တာကိုဖြစ်ချင်တာဘာဖြစ်ချင်တာတော့မနဲ့ကဖရားထိုင်တဲ့အခါပရမသုဆရာဝန်ဖြစ်ချင်တယ်ဆိုရင်ဆရာဝန်ကဘာပြဿနာကိုဖြေရှင်းပေးတာတော့အဲ့ဒီပြဿနာအကြောင်းတွေ့ပြီးတော့လူတွေကိုလူနာတွေကိုသနာရစေမွေးပေးရမယ်သနာရစေမွေးပေးရမျက်စိထဲမှာခိုးခိုးရမယ်ဆေးုံတွေမှာအိယာလေးပေါ်မှာလဲနေတဲ့လူနာတွေကိုမျက်စိထဲမှာမြင်အောင်ကြည့်ပါမြင်အောင်ကြည့်ပါဘာလို့မယ်ဆိုလဲမသိဘူးဘာဆေးတောင်းမယ်ဆိုလဲမသိဘူးခွဲရမှာလားဆိုလဲမသိဘူးခွဲရမယ်ဆိုရင်အရန်ကိုစိုးရင်စရာကောင်းတယ်အသက်ရှင်မှရှင်ပါမလားမသိဘူးအဲ့ဒီလိုစိုးရိမ်နေတဲ့လူနာတွေကိုမျက်စိတည်းမှမြင်အောင်ကြည့်ပါ။ကြောင်းဆရာမဆရာမတွေဖြစ်ချင်တယ်ဆိုရင်လည်းပဲပညာမတတ်လို့နော်ဘဝနောက်ကျနေတဲ့လူတွေဝင်ဝင်မကောင်းတဲ့လူတွေဒုစရိုက်ထဲမှာရောက်နေတဲ့လူတွေအဲ့ဒီလူတွေရဲ့ဘဝကိုခံစားကြည့်ပါ။မျက်စိတည်းမှမြင်အောင်ကြည့်ပါမြတ်အောင်ကြည့်ဝင်လေထွက်လေညင်ညင်သာသာရှူချိုက်ပါအောင်မြင်တဲ့စီးပွားရေးလုပ်ငန်းရှင်ဖြစ်ခြင်းနဲ့ဆိုရင်လည်းတို့နိုင်ငံမှာအခုတနိုင်ငံလုံးအတိုင်းအတာနဲ့ဝင်ဝေတိတ်နေပါပဲအစင်ရဲ့ဆုံးနိုင်ငံထဲမှာပါပါတယ်ဒီပြဿနာကိုဝိုင်းဝန်းပြီးတော့ဖြေရှင်းနိုင်အောင်အစည်းဘွားရေးပညာကျန်းစန္ဒနာလေးလာမယ်စည်းဘွားရေးအရန်အောင်မြင်အောင်လုပ်မယ်လူတွေတိတ်နဲ့ချီပြီးတော့အလုပ်ပေးနိုင်အောင်လုပ်မယ်တိတ်နဲ့ချီပြီးတော့လာခပေးနိုင်အောင်အလောက်ဒီအောင်မြင်အောင်ငါလုပ်မယ်ဝန်ထမ်းတွေဘဝအစဉ်ပြေအောင်အဲ့ဒီအနေဖြစ်ပေါ်လာတဲ့ပိုက်ဆံတွေကိုကြောင်းတွေဆောင်းနိုင်အောင်ဆေးရုံတွေဆောင်းနိုင်အောင်လမ်းတွေကောင်းကောင်းဆောင်းနိုင်အောင်အဲ့ဒီလိုလုပ်မယ်ဆိုပြီးတော့တွေးပါThank you.
သုံးမိနစ်ပြီပါတော့မယ်ဝင်လေထွက်လေချက်ချက်နဲ့နှာရှူချင်ပါတက္ကနဲ့သုံးဒီရည်တွက်ပါထွက်လေသုံးကနေတက်ဝင်လေတက္ကနဲ့သုံးအဲ့ဒီလို၅ချက်တော့ဝင်လေထွက်လေရှူချင်စီပါဒီမနက်ကလုပ်တဲ့ exercise လေးပြန်လုပ်မယ်နော်မနက်ကလုပ်တဲ့ exercise လေးပြန်လုပ်မယ်ចောင်းသားတွေဟိုရှေ့ထိတိုးလိုက်ပုံစုလေးတွေမနက်ကဆရာကြီးပြောတာဘယ်လိုတော့ပုံစုတွေဘယ်လိုခဲမှာတော့ဟမ်ဝါသနာပါရဲ့ထားလေးပြလိုက်my feeling သမီးတို့ကခလုံးဝါသနာတွေ့ရလားဟုတ်လားဒီတိုင်းဆိုရှေ့တိုးလိုက်နေရာလေးနည်းနည်းကျဲပေါင်းဒီနားမှာ one group ဒီနားမှာတော့စုဝိုင်းပြီးတော့ထိုင်လိုက်ဒီနားမှာဝိုင်းထိုင်လိုက်ဝိုင်းကြီးကြီးထိုင်ဝိုင်းကြီးကြီးထိုင်ဒါအကုန်လုံးတူတူပဲလားဟမ်အကောင်လုံးတူတူပဲလားအကောင်လုံးတူတူဆိုရင်နှစ်ဝိုင်းသုံးဝိုင်းတော့လောက်ပါများလွန်းနေနှစ်ဝိုင်းတော့ဟိုဘက်ဟိုဘက်တဝိုင်းတော့ဟိုဘက်ဟိုဘက်တဝိုင်းသွားပါဟုတ်တန်တီဝိုင်းတူလားဒီနားမှာတဝိုင်းအဲဒါကပဲအုပ်စုတော့ဟမ်engineer shit do shit do dinama twine dinama twine wine ni chin to wine lo ba to wine lo ko nama twine ele ko ma twine to wine lo now shit do ga phai phwe do ha anu pinya la dinama anu pinya phwe when us don't wine look don't wine look don't wine ที่น้ํามันก็วายตะมี้တော့ဒီဘက်တော့ဒီဘက်တော့ตะมี้တော့ဟုတ်ပဲဟုတ်ပဲလဲตะมี้တော့ဒီဘက်နည်းနည်းတူဒီဘက်နည်းနည်းတူဒီဘက်နည်းနည်းတူဆုလို့လဲ။နောက်ဆု။ဟမ်။နောက်ဆုလို့လဲ။သမီးကဒီဘက်လက်ဒီဘက်လက်သမီးတော့ဟုတ်ဘက်လက်။ဟိုအားလေပြဿနာတွေ့အောင်ရှာနော်။ပြဿနာတွေ့အောင်ရှာ။ဟုတ်ပညာဆိုရင်လူပညာလားစီးပွားရေးစီးပွားရေးဆိုရင်စီးပွားရေးစီးပွားရေးမရှိရင်ဘယ်လိုပြဿနာရှိတော့နော်အဲ့လိုပြဿနာအရင်ရှာပြဿနာရှာပြီးစီးပွားရေးကဘာပြဿနာဖြေရှင်းပေးတော့
ये चीलों ने नफ़ाई लो में डिपेंड ने तो नफ़ाई लो में नफ़ाई लो ले तमिलों डिपेंड ने तो तमिलों डिपेंड ने तो न्यालों ने होपे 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 पा डिपेंड ने तो ले डिपेंड ने तो ไม่เอาแน่ๆสุดแล้วครับนะครับเอาล่ะครับก็ต้องมีคุณจะได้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 ครับเ
တော့ဆူပြန်လို့ပြန်လာအပေါ်သွားလိုက်တောဆူအပေါ်သွားလိုက်တဝက်လောက်အပေါ်သွားလိုက်ခေါမန်သွားဆွေးနေပေါ်သွားပေါ်သွားတဝက်ကအပေါ်အလုံးနှုတ်ကလေးကြီးကသာသာဟုတ်ပေါ်သွားလိုက်တဝက်ကအပေါ်သွားဒီအောက်စုကကြီးလို့ ਨੇ နောက်စုလုံးမယ်ဒီနာဒီနာလေးတောက်စုလားတဝက်တဝက်ခွဲလိုက်မယ်တဝက်ခွဲမယ်တဝက်ဟုတ်ကဲ့သွားဒီအောက်စုကကြီးတယ်တဝက်ဟောနားသွားလိုက်နောက်စုလောက်လိုက်တဝက်ခွဲလိုက်အချိန်ဘယ်လောက်ရအောင်အချိန်73မိနစ်ရ74မိနစ်လောက်ပါအားလုံးကရုမာတူကြီးကိုစက်တည်းစီစဉ်းစားတော့ပါဆင်းရဲတယ်ဆင်းရဲတယ်ဆင်းရဲတယ်ဘာလဲဆင်းရဲတယ်ဆင်းရဲတယ်ဘာလဲအောက်ဆုချင်းနဲ့တဝက်ခွဲမယ်တဝက်တဝက်ဒီဖက်နောက်အောက်ဆုခွဲမယ်နောက်အောက်ဆုနောက်အောက်ဆုအတိထားလားဒီထားလားဝိုင်းလိုက်သမီးသမီးတို့ပြန်လာဝိုင်းနောက်ဆုံးအောက်ဆုံးလောက်လိုက်အောက်ဆုံးနောက်ဆုံးလို့အဲဒီဘက်လာအောက်ဆုံးဟိုဘက်တို့ကလေးတွေအကြမ်းတာလို့ပေါ့ကလေးတွေအကြမ်းတာကျောင်းမှာပွဲလုပ်တယ်လေဆိုတော့အခုသူတို့ motivation နဲ့ပတ်သက်လို့လည်းဟိုတလောကလုပ်ပြီးတော့သူတို့ဒီဥစ္စာရေးကိုခဏခဏအခမ်းအနားသူတို့ကလုပ်နေတော့ကြောက်လိုက်ရင်တော့သူကချစ်ချင်းတော့တော်တယ်တော်တယ်တော်တယ်ဒီလေးပါမလို့ယူတော့စီနောက်ဆုနောက်ဆုခွဲမယ်နောက်ဆုဒီဘက်တို့ဟိုဘက်တို့ကြည့်တယ်နောက်ဆုလို့နောက်ဆုဒီနားမှာနောက်ဆုလို့ဒီဘက်တို့တန်းဒီဘက်တို့နောက်ဆုအ
ောက်ဆုံးကြီးတယ်နောက်ဆုံးလောက်ပါတဝက်ခွဲနောက်ဆုံးလောက်ဒီဘက်တို့သာသာဒီဘက်တို့သာဒီဘက်တို့နောက်ဆုံးလောက်拉下马瑞拉，拉下马瑞拉，下马瑞拉，拉拉。你年轻年轻，别干了，现在去的。呀别呀别，我那呀，哎。OK OK OK。拉拉拉拉。拉拉拉拉。ဆူအချီးတယ်နှောက်ဆူလို့ပါအောက်ဆူချီးလို့ ਨੇ သားတော့ဒီဘက်တို့နှောက်ဆူလို့နှောက်ဆူလို့请敲门那边站着出来敲门那边嗯嗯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 嗯先去啦，啊！这不那这不那下坠啦，坠啦！哎，扛呗，扛呗，扛扛。啊，先去啦，啊！这不那下了坠啦，啊！扛呗，扛呗，扛扛。我还养鸡的呢。鸡的，那怎么快就没了？你不是？你看他把那比如说你还对的对吧他让你阿登对妹妹听我爸妹妹听我爸是要让别人信的不要别人的人要信的人我们叫妹俩你爬脸上的人爬脸上的人爬脸上的人就不想信哎，对比对。红大人。你要是没钱的话，身边不得一个困难些的客人嘛嘞。哎呦，那个有一千一，困难了也不怕。你看什么？十来天了，不然都麻烦不要了，是呀哈。哎，那这个不一样，巴黎路的，前年的，不过我巴黎走不光想家。那那我的欲望呢，我本身就是这么来过。那所以呢，我也拿来帮老人家来教育。3 minutes to go, 3 minutes to go.
Ya ya pero qué oba. Mo ti ma ya de ti ma ya de ti ma ba jo. Ti mi ti ma ba jo la. Ti ma ba jo la. A che a che ko ne ti ma ba jo. Ya o si la. Mo kwa ni ga ni jo de le ti lo ga ma. Lo le le lo. Osu go mesa feba osu be mesa tamina ma go malu na osu be mesa ခက်ခဲတဲ့ခါတွေးတဲ့ခါကျတော့ကိုယ့်ဟာကိုကရုဏာဖြစ်ရလားကရုဏာဖြစ်ရမယ်နော်ကိုယ့်ဟာကိုကရုဏာဖြစ်ရမယ်ကရုဏာနဲ့ကိုယ့်ဟာကိုအားပေးရနော်နောက်ဖြစ်ရင်ဘေးသက်ရဲ့အကျိုးကိုနော်တွေးပြီးတော့သူတို့ရဲ့စိတ်ခံစားမှုကိုပုံဖော်ပေးခြင်းနဲ့ဆိုတော့အဲ့ဒါသူတို့အတွက်တွေးတာလေသူတို့ကရုဏာကိုယ့်အတွက်လည်းဖာပြီးတာသူတို့အတွက်လည်းဖာပြီးတာနော် Thank you thank youใช่นัดออสุโหปึ๊บตู้มันนี่หลอกเลยแหละครับครับกระดานรูปแบบเองรู้ทุเลยอ่ะกระดานรูปแบบนี้เว้ยกระดานรูปแบบนี้เว้ยหอบไปသနာပြုခြင်းအဖြစ်ပါပြသနာဖြစ်ရှင်ပေးနိုင်တော့သနာပြုခြင်းအပြင်ရောဟိုမှာဟာဟိုက်မြစ်ဒီဒေဝရိုင်းကိုမြစ်တာလည်းပြီးတော့အဲလူတိုင်းပေါ့မြစ်တာထားမယ်အဲဒီမြစ်တာနဲတဲ့ပြသနာအဲ့ပြသနာဖြစ်ရှင်ဖို့အတွက်သနာပြုခြင်းနဲ့ Okay thank you Thank you.
ဘယ်တော့ဥစုရဲမှာတောင်သူလည်းပါပါတယ်ပြည်ရင်ပြည်ပါကုံကိုကုံတွေတင်ဖို့လည်းကုံတွေလည်းပါပါတယ်ပြီးတော့မာပြည်ရဲ့ဒီအဓိကတင်ဖို့ပုံဆန်ကောင်းဝယ်တဲ့ဆန်ကုံတွေလည်းပါပါတယ်ခင်ဗျာကျွန်တော်တပည့်တော်တို့စီပွားရေးပညာရှင်တွေစီပွားရေးပညာရှင်ဖြစ်ရတဲ့အကြောင်းအရာတော့ယခုကျွန်တော်တပည့်တော်မြန်မာနိုင်ငံကြီးကစီပွားရေးဟာတိုးတက်တဲ့အခြေအခဲတော်ပါပါဘူးပါတယ်ပါပါဘူးအမ်တပည့်တော်ကိုဘယ်လိုလုပ်မလဲဆိုရင်ဘယ်လိုလုပ်မလဲဆိုရင်အမ်ကမ္ဘာပေါ်မှာတရုတ်အမေရိကန်ဂျပန်ဂျာမနီတွေဟာအင်အားကြီးရနိုင်ငံဖြစ်ပါတယ်အမေရိကန်ငွေဒေါ်လာအမေရိကန်ငွေဒေါ်လာငွေကကမ္ဘာပေါ်မှာလည်းနိုင်ငံတိုင်းကပုံတယ်ပြုလုပ်ရတဲ့ပုံစံတွေရပါတယ်မြန်မာနိုင်ငံရဲ့မြန်မာနိုင်ငံတုံးချက်ငွေနဲ့အမေရိကန်နိုင်ငံတုံးဒေါ်လာငွေရဲ့ငွေတန်ဘူးကလည်းတိုက်ကြည့်ကြည့်မယ်ဆိုရင်စီးပွားရေးအရာနိုင်ငံတော်တို့ရပါတယ်။နိုင်ငံတော်လိုက်မြန်မာငွေရရောက်ချပါတယ်။တကယ်လို့မြန်မာနိုင်ငံရဲ့စီးပွားရေးရအလုံးတရာကိုခမျိုးတိုးတက်လာမယ်ဆိုရင်ငွေတန်ဖိုးနိုင်ငံမလိုတော့ပါဘူး။မြန်မာနိုင်ငံရဲ့စီးပွားရေးရတိုးတက်လာပါမယ်။ပို့ပုံသွင်းဝင်လည်းများလာပါမယ်။ပြီးပါငွေပေးမယ်လို့ရှင်းတဲ့လက်ချက်တွေမှာလည်းမြန်မာနိုင်ငံကပို့ပုံတွေပုံများလာမယ်။သင်္ဘောတက်လည်းပြည့်စုံတာမလိုတော့ဘူးလို့စီးပွားရေးတိုးတက်လာပါမယ်။ပို့သူမြန်မာနိုင်ငံမှာစီးပွားရေးကနားနဲ့ဆက်ဆက်တာမြန်မာနိုင်ငံရဲ့နိုင်ငံတကာနိုင်ငံရဲ့အဓိကစီးပွားရေးအုံကြီးကတော့အဲ့ဒီနိုင်ငံကပြည်သူ့ရဲ့ဆိုင်ပါတယ်လက်ဆိုင်ပါတယ်ပြည်သူပြည်သားတွေကပညာသက်ပညာရေးစနစ်ကောင်းတဲ့သူရုံမယ်ဆိုရင်အဲ့ဒီနိုင်ငံဥပမာအမေရိကန်လိုဂျပန်လိုနိုင်ငံတွေဟာပညာရေးလူမှုရေးစီးလုံးညီညွတ်မှုဝန်ကြီးရေးကိုယ်အရာတွေကိုအခြေပြုပြီးတော့နိုင်ငံစီးပွားရေးပို့လာမှာဖြစ်ပါတယ်ကံမီကံမီအခုပြဿနာတွေအများကြီးဖြစ်နေတာစီးပွားရေးမကောင်းလို့စီးပွားရေးကောင်းအောင်သာဝါကြိုးစားခြင်းနဲ့အဲ့ဒီပြဿနာတွေဖြေရှင်းပေးခြင်းလို့ဟုတ်တယ်မလား Thank you ဆရာတော်ပြန်လက်ပြောတဲ့ခါမှာရှင်မပြားနော်အဲ့ဒါလေးပြောတာပါဆရာတော်ဟုတ်ကဲ့ရှင်ဖျားနဲ့ပြီးတော့ဓမ္မပဲဓမ္မပဲကျောင်းဆရာဘွယ်ပါဗျာကျောင်းဆရာဘွယ်ပါရှင်ဖျားဒီလိုမျိုးကျောင်းဆရာဘွယ်ဖြစ်ပါတယ်ဗျာကျောင်းဆရာဆိုတာအများဖြစ်ပါတယ်တနိုင်ငံလုံးရဲ့ပညာရှင်ပဲဖြစ်ဖြစ်ဒီပိုင်းလုံးရရှင်လည်းဖြစ်ဖြစ်ဘယ်ရမဆိုကျောင်းဆရာရဲ့လက်အောက်ကနေထွက်ရဖြစ်ပါတယ်အဲဒီတော့ကျွန်တော်တို့တနိုင်ငံလုံးမြန်မာဖို့ဆိုရင်ပညာရေးရထားပြီးနေတယ်လို့ဆိုပါတယ်ကျွန်တော်တို့ကျောင်းဆရာရေဆိုလို့ရှိရင်ကျောင်းသားရေရဲ့ဓာရိကကောင်းမှုအတွက်ပညာရေးကောင်းမှုအတွက်အလုံးကောင်းမှုရှိပါတယ်အဲဒါကြောင့်မလို့ဖြစ်ဖို့ဖြစ်နေရဲ့ပညာရေးနည်းကြရဲ့ပြဿနာကိုလည်းဖြေရှင်းဖို့ဆိုပါတယ်ဖြေရှင်းမဲ့ဆိုတဲ့နေရာမှာတော့ကျန်တဲ့တပည့်တော်တွေကပညာရေးကိုအကောင်းဆုံးသင်ပါမယ်ဓာရိကလိုအပ်နေတဲ့အတွက်ဓာရိကကိုလည်းကျန်ကြရေးမှာညီပြေးပါမယ်ရှင်ပြ။ပြီးတော့တပည့်တော်တို့လူပန်းကြီးရဲ့ဤသူမိတီကိုလည်းအရင်းတဲ့လိုကျန်ကြပေးပါမယ်ရှင်ပြ။ပြီးတော့လူပန်းကြီးရဲ့ခြေတဲ့ဒေသတွေမှာပညာရေးနိုင်ကြရဲ့ပြဿနာတွေ၊တောင်ပိုင်းဒေသတွေမှာပညာရေးမရှိတဲ့ပြဿနာတွေ၊နိုင်ငံတော်အဆင်ပြေချင်မှုတွေတပည့်တော်တို့ပါကြရေးလုပ်ပါမယ်ရှင်။အဓိကတော့တိုင်းပြည်ရဲ့ပြဿနာကိုစာသင်္ကန်းထဲမှာစပြီးတော့ဖြေရှင်းမယ်။ Thank you.That hope better. Thank you. IQ, EQ, thank you. Engineer, what now? Hello. ဒီလိုလိုမှာဆိုလို့ရှိရင်ဒီကလက်သနာကြီးအင်ဂျင်နီယာဆိုလို့ပါပါတယ်ဗျာ။တပည့်တော်တို့မြန်မာနိုင်ငံမှာဆိုလို့ရှိရင်ဒီရေချောင်းပြားနဲ့ဆင်တဲ့တိုင်းလို့ဖြစ်ပါတယ်။အဲ့ဒီအကြံကသားရေဆိုတပည့်တော်တို့မြန်မာဆိုလို့ရှိရင်ဒီတော့ချစ်မြတ်တဲ့တိုင်းအကုန်လုံးတော့ပဲ။
တားတွေကိုအတက်နိုင်ဆုံးခိုင်ခါအောင်ဆောက်ပေးရပါဆောက်ပေးခြင်းပါလေပြီးတော့တပည့်တော်တို့အကြောင်းကြီးပမာတပည့်တော်တို့ပမာဆိုရင်အကြောင်းကြီးမိုးရွာတွေများပါတယ်ဗျအဲ့လိုလို့မိုးရွာတွေအကြောင်းကြီးမဖြစ်အောင်တပည့်တော်ဆောက်ပေးခြင်းပါလေဗျပြီးတော့တပည့်တော်မြန်မာနိုင်ငံမှာဆိုလို့ရှိရင်ဟာမီးရေတက်တာအများများပါတယ်မြန်မာစစ်ဘက်ဆိုရှင်တော်တော်လေးအားနည်းပါတယ်ဗျတပည့်တော်ဆိုလို့ရှိရင်ရန်ကုန်မြို့လိုမြို့ကြီးမှာတော့မှအိမ်တိုင်းအိမ်တိုင်းမှာဖျောင်းနိုင်တဲ့ရှိလို့မရပါဘူးဗျပြောင်းနိုင်အဲ့လိုမျိုးစောင့်ရရတဲ့အတွက်တပည့်တော်ဖျောင်းနိုင်မစောင့်နိုင်ဘူးတပည့်တော်လည်းဝေးချင်ပါလို့ဗျအခုပြဿနာတွေကိုသူပြ focus လုပ်ပြီးတော့ပြောသွားတယ်ပြီးတော့အဖြစ်မှန်ဘယ်လိုဖြစ်ရှင်းရမလဲဆိုတော့ engineer ဖြစ်တဲ့အနေနဲ့เนาะတွေးခေါ်ထားတယ်เนาะ thank you ရှင်းနေရပါဘူးရှင်းနေရပါဘူးဒီမှာဆက်ရှင်းရပါဘူးတဲ့တဲ့ထမလို့တထရာပို့ပြီးတော့ထေးတယ်ဆင်းရဲတဲ့လူကပို့ပြီးတော့ဆင်းရဲသွားတယ်။နောက်ပြီးတော့လူငယ်တွေကိုခါခွဲတဲ့ဥပဒေတွေဆင်းရဲတာတွေခါခွဲဥပဒေတွေအစားအစာအရာတိုင်းကျူပြုစုပြောထောင်နေဆိုတော့သူကဥပဒေနဲ့လှုပ်တာလေ။ဒါကြောင့်ဥပဒေပြညာရက်နဲ့တိုင်းကျူကိုနောက်လူအများရဲ့ဒုက္ခကိုနဲ့အောင်လုပ်မယ်တိုင်းကျူကိုဖွင့်ချအောင်လုပ်မယ်ဒီလိုတွေးတာနော်။Thank you. Thank you. ဖြစ်ရတယ်ဗျ။ဒါပေမဲ့တော့တက်မတော်ကြောင်းတင်ပြပါရလို့တရား။ဒါပေမဲ့တော့တက်မတော်အားဆိုရင်နိုင်ငံတကာနိုင်ငံမှာတက်မတော်ဆိုတာမရှိမဖြစ်လိုအပ်ပါတယ်။တက်မတော်မရှိတဲ့နိုင်ငံဆိုရင်ရှစ်လောက်ပြတ်နေတဲ့နိုင်ငံရှစ်လောက်ပြတ်နေတဲ့လူတယောက်လူဖြစ်နေပါဗျာ။ဒါပေမဲ့တော့တက်မတော်တို့ဝင်ကျင်တဲ့အဖွဲ့ဒါပေမဲ့တော့ကျဲမှဆိုရင်ဒါပေမဲ့တော့စင့်ရင်ကျင်နေတာရှိတယ်။ DSA DSDA စင့်ရင်ကျင်နေတာရှိတယ်။ DSMA စစ်ဆရာဝန်တွေရှိတယ်။ဒါပေမဲ့တော့သူကသူကိုချင်းဟုတ်ဝါဒနာပါရရလုံးနိုင်ဒါပေမဲ့တော့တက်ထဲဝင်နေတဲ့တတိကကြီးပဲကြာဒါပေမဲ့တော့ဒါအကြီးကဲတယောက်ဖြစ်ခဲ့မယ်ဆိုရင်ဒါပေမဲ့တော့လို့စစ်တပ်ကိုကဘာအရေးရကနေပြီးတော့လေးစားရတဲ့စစ်တပ်တက်တက်ဖြစ်အောင်လုပ်မယ်ဟုတ်ကဲ့ဒါပေမဲ့တော့လို့ညီရောပြောခဲ့သလိုရွှေမြန်မာနိုင်ငံတခုဖြစ်အောင်ပြန်လည်ထူထောင်မယ်ဟုတ်ကဲ့ဒါပေမဲ့တော့လို့ရှေးဘိုးဘားကြီးအစင်လာထင်းထင်းလာတယ်ရှေးအောင်ဝင်နေတယ်ကိုထင်းထင်းတယ်ဒါပေမဲ့တော့လို့တက်ထဲမတော်တော့ဝင်နေတဲ့ဆိုရင်အဓိကကြီးပဲကြာငင်းငင်းရင်းနဲ့ကိုရင်းသားတရားကိုပေါင်းဆက်ပြီးတော့ပြည်သူပြည်သားရဲ့တမကကဘာရရကနေလေးသားအထားရတဲ့တက်မတော်တက်တက်တက်ဖြစ်အောင်ပြုလုပ်ချင်ပါတယ်ခင်ဗျာဟမ်နိုင်ငံရေးရှိပါလိမ့်နိုင်ငံရေးနိုင်ငံရေးကိုပြုလုပ်ရတာကတော့
နဲ့ကျေကျေလို့ကျေလို့ရှင်ရပြီးတော့ကနိုင်ငံရေးနဲ့ပတ်သက်ပြီးတော့ရှင်ရပြီးတော့ကနိုင်ငံပညာရေးစိတ်ဓာတ်ပြီးတော့ကစာမေးကိုစာမေးကိုစိတ်ဝင်စားတယ်ဥပဒေကိုလည်းစိတ်ဝင်စားတယ်အုပ်စုကိုလည်းစိတ်ဝင်စားတယ်ဖွဲ့ပြီးဖြစ်လာတယ်ဒါကြောင့်ကျွန်တော်တို့နိုင်ငံရေးပြောလို့ရတာနိုင်ငံရေးဆိုတာကလူငယ်ပညာရေးစီးပွားရေးလိုနိုင်ငံရေးလောက်အရေးမကြီးဘူးလို့ဆိုလိုပါဘူးဒါပေမဲ့နိုင်ငံတကာမှာနိုင်ငံရေးကအခရာပဲလို့လူများကလက်ခံထားကြတယ်ကျွန်တော်နိုင်ငံရေးရလဲသိအရေးကြီးသိအရေးကြီးပါလေခင်ဗျာဥပမာပြောရင်တော့1988ခုနှစ်မှာမုံလိုက်တိုင်းရေးခုပါလေဘာကြောင့်လဲဆိုတော့အဲ့ဒီအချိန်မှာနိုင်ငံရေးအရန်အမြဲစီးပွားရေးမကောင်းတဲ့ပါပညာရေးကလည်းအကောင်းဆုံးပြန်ပြင်နေတယ်ပါအဲဒါကြောင့်နိုင်ငံရေးအရေးကြီးပါလေနိုင်ငံတော်မှာနိုင်ငံရေးကောင်းမှုဆိုလူမှန်နေရာမှာရှိဖို့ပြောပါလေအခုဆိုလည်းကျွန်တော်တို့နိုင်ငံမှာနိုင်ငံကဟိုနိုင်ငံတော်ရဲ့အုပ်ချုပ်မှုအပိုင်းမှာလူမှန်နေရာမှာရောက်အောင်မတက်ရောက်နိုင်မတက်ရောက်နိုင်ဘူးဒီကြီးတွေကထုတ်ပြန်နေကြပါလေတကယ်လည်းပြောမယ်ဆိုရင်လူတွေနေတဲ့အုပ်ချုပ်ပိုင်းမှာနိုင်ငံရေးကိုစိတ်ဝင်စားသင့်ပါလေအဲဘာတော့လဲဒီမှာလူနိုင်ငံရေးဆိုတာကပြည်သူတွေကိုကိုယ်သာလူတွေပဲဖြစ်ပါလေပြည်သူတွေကဒါရိုက်တဲ့ဘောင်းကိုပြောပါလေဒါရိုက်တာမဟုတ်ဟုတ်ကဲ့အခုသာပြောတာကနိုင်ငံရေးဆိုတာနိုင်ငံရဲ့ပြဿနာအားလုံးကိုစိတ်ဝင်စားပြီးတော့ဖြေရှင်းပေးခြင်းတဲ့ပုဂ္ဂိုလ်အဲ့အရာသမလို့နိုင်ငံရေးကိုစိတ်ဝင်စားတယ်အဲ့ဒီပြဿနာဖြေရှင်းပေးခြင်းလို့ဒီမှာ thank you နောက်တစ်ခုပဲရမယ်နောက်တစ်ခုပဲရမယ်နောက်တစ်ခုပဲရမယ်နောက်တစ်ခုလာပဲရမယ်ဆက်အောင်လေဆက်အောင်လေပြမာရနောက်တစ်ဖွဲ့နှစ်ဖွဲ့ပါတစ်ဖွဲ့မဟုတ်နှစ်ဖွဲ့ပါအဲကောင်းပြီကောင်းပြီကောင်းပြီဆက်အောင်လေဆက်အောင်လေဘဲတော်တို့မှာကောင်းနိုင်ရှိသူဆိုးနိုင်လည်းရှိပါတယ်ဘဲတော်ကောင်းနိုင်ပဲပြောချင်ပါတယ်ကုန်တံပေါ်ကအချိန်ညက်50လောက်မှာကျိုးချင်းချင်းနဲ့ငါကဘူရီဒီနာနဲ့ဘော့ချင်းနဲ့ကျိုးမဲ့ချင်းနဲ့ရှိပါတယ်အဲ့နောက်မှာကုန်တာကိုတိုက်ခါလောက်ရှိတဲ့ကုန်တာကိုတင်ပေးခဲ့ပါတယ်တိုက်ခါလောက်ရှိတဲ့ကုန်တာကိုတင်ပေးပြီးဘဲတော်တို့ဒီနေ့သုံးပြုနေတဲ့ကုန်တာအဖြစ်ရောက်ရှိခဲ့ပါတယ်အဲအဲ့ဒီကုန်တာမှာ software ဆိုရင်အချိန်ကတည်းကရှိပါတယ် software ကတော့ program တွေ game တွေတော့ studio မှာသုံးပြုတဲ့ machine တွေနဲ့ပေါ့ကတော့ကိုပြရန်စိတ်ဝင်စားတာဘာပြဿနာဖြေရှင်းပေးချင်လဲ။ဟာ။ညနာ။ရုပ်ချင်းမှာဟာကျွန်တော်ကကောင်းတဲ့ဘက်မှာသုံးနေတယ်မကောင်းတဲ့ဘက်မှာသုံးနေတဲ့ကြည်အောင်ပြင်ရမယ်ဆိုတာ။ဟောမကောင်းတဲ့ဘက်မှာဆိုတော့အများစုကအချိန်တွေကိုဟောအခုနေပါရဲ့။ဘင်းနေရေးစားတာရေးဆော့တယ်ဆိုကြတော့မှာ။ကောင်းလိုက်ရတော့ဘယ်လိုလဲ။ဟာဒီဂိတ်ဒီဂိတ်ကလည်းအခုတို့ကြောင်ဘာဘာလုံးမှာပေါင်းနေကြတော့ဟိုပေါင်းနေချင်းလေးခြာပြီးတော့စေရလာပြီလို့ထောက်ပြနိုင်ပါတယ်ဒီတယ်မောင်များတော့ဟုတ်တယ်ကြောင်ပေါင်းပါတယ်ကွန်ပျူတာကနေရာတိုင်းမှာဖားတယ်တမတော်သားတွေရောနိုင်ငံရေးသမားတွေရောရှေ့နေတွေရောအမှုပညာရှင်တွေရောအားဖြစ်တဲ့ပုဂ္ဂိုလ်တွေရောကွန်ပျူတာအသုံးပြုရတယ်သူတို့လုပ်ငန်းတွေယူအောင်လို့ကမ္ဘာလေးလမ်းချင်းကောင်းပြီ okay thank you now the cool guy now so now so ကျော်လာကျော်ကျော်ကျော်ပါပါဖွဲ့တော့အာဇာဖွဲ့ပြီးတော့အာဇာဖွဲ့နိုင်ငံကိုဆန်းဆောင်နေပါတယ်။နိုင်ငံကိုဆန်းဆောင်ပါတယ်အာဇာပြီးတော့လည်းအာဇာပြီးတော့လည်းကျမ်းမာကြံနိုင်ငံဆောင်လုပ်ပါတယ်ဆိုတာပြီးတော့နိုင်ငံမှာအာဇာလုံးပြည်နိုင်ငံနဲ့ရှင်လည်းနောက်ကြံနေအောင်ပြေးရပါမယ်။ခနာလူကြံနိုင်ငံဆောင်ဟိုနိုင်ငံတော်ကနေပြီးတော့တခြားထောက်ခံမျိုးနဲ့ဆိုပါတယ်
လိုအဲ့တော့ဒီတက္ကသိုလ်ကြီးကျောင်းလေးမှာလည်းအဲ့တော့ဒီအဝင်ရတော့ပြုလုပ်လို့ဖြစ်လို့ပါရှင်ပါ။အာသာကဈာမရေးအရေးပါပဲမဈာမရင်တခြားတုတ်တရေးဘာမလုပ်နိုင်ဘူး။အားကြောင့်အာကသာကအခြေခံကြတယ်။ဈာမအားလုံးကိုချိုးတင်ပြီးတော့ကောက်ခွဲထားတယ်။ Thank you, thank you, thank you. ဘရုန်းရဘရုန်းပြန်ထိုင်ထိုင်တယ်တော့ပုံမှန်နေရာမှာပြန်ထက်တန်းယူပါနေရာနော်ပုံမှန်နေရာလေးမှာခုနကပထမဦးလို့ပစတာပုံမှန်နေရာလေးမှာပြန်ထက်တန်းယူပါပုံနေရာကိုအနေနဲ့နော်ဒါဆိုတော့လေထွက်လေတမနဲ့တရားထိုင်မယ်တရားထိုင်တမနဲ့ပဲတရားထိုင်မယ်ဝင်လေဒီခါနဲ့သုံးထိထွက်လေသုံးခါနဲ့တည်တည်ရွတ်ပရဲ့လုံးခွင်ပြီးတော့နာထောင်ပါအချင်းချင်းပါမယ်ဝင်လေထွက်လေရှူရှိုက်တာ
နောက်ပြီးတော့ဒီနေ့ဆွေးနွေးတဲ့ exercise တွေလုပ်တယ်စိတ်ထားတတ်အောင်ကိုယ့်ရဲ့ mindset ကိုအများအတွက်တွေးတတ်အောင်အများရဲ့ပြဿနာကိုဖြေရှင်းပေးခြင်းနဲ့ပုဂ္ဂိုလ်ဖြစ်လာအောင်ဒီနေ့ဘုံဘုံတို့လေ့ကျင့်ကြရဲလေ့ကျင့်ကြရဲဒီလိုလေ့ကျင့်တဲ့နေရာမှာနှစ်ခုပဲရှိပါတယ်တဲ့နော်ခဲမျက်လုံးဖွင့်ပြီးတော့ရေးထားမျက်လုံးဖွင့်ပြီးတော့ရပြီးသားတို့သမီးတို့မျက်လုံးဖွင့်နှစ်ခုပဲရှိတယ်နှစ်ခုဆိုတာဘာရောဆိုအင်္ဂလိပ်လိုပြောမယ်ပထမတစ်ခုက attention attention နော်ဒုတိယတစ်ခုက attitude attention နဲ့ attitude attention ဆိုတာကအာယုံစိုက်နိုင်တာအာယုံစိုက်အာယုံမစိုက်နိုင်တဲ့ပုဂ္ဂိုလ်ကအလိုလိုနေနဲ့ဘုံနောက်ပြတ်တယ်တဲ့ဒါဘုံဘုံပြောတာမဟုတ်ပြောတာတော့နည်းနည်းလေးကျမ်းတယ်ဒါပေမဲ့ဘုံဘုံပြောတာမဟုတ်ဒီဘုံဘုံရှေ့မှာရှိတဲ့သိပ္ပံစာအုပ်တွေကပြောတာတကယ်လို့စိတ်ကအယံကိုလွင့်တယ် restless ဖြစ်တယ်စိတ်ဖိစီးမှုတွေများတယ်စိုးရိမ်မှုတွေများတယ်အချင်းချင်းပြိုင်ပြီးတော့မလိုအပ်တဲ့စိတ်ဒုက္ခတွေဖန်တီးမယ်ဆိုရင် attention နဲ့ပါတယ်ဒါကြောင့်တရားထိုင်တာအင်္ဂလိပ်လို meditation လို့ခေါ်တယ် meditation meditation ကိုဘယ်လိုအနောက်တိုင်းကဗုဒ္ဓဘာသာတွေဇီယနေသင်သွားပြီးတော့အနောက်တိုင်းဗုဒ္ဓဘာသာတပည့်ပညာရှင်တွေက meditation ကိုဘယ်လိုအထက်ပဲဖွင့်ဆိုတော့ meditation is the art of attention the art of attention တရားထိုင်နေဆိုတာတဲ့အာယုံစိုက်တဲ့ပညာရပ်ပါ the art of attention attention မကောင်းရင်ဆရာဝန်လည်းမဖြစ်နိုင်ဘူး engineer လည်းမဖြစ်နိုင်ဘူးIT သမားလည်းမဖြစ်နိုင်ဘူးနိုင်ငံကောင်းဆောင်လည်းမဖြစ်နိုင်ဘူးစစ်သားကောင်းကောင်းလည်းမဖြစ်နိုင်ဘူးဘုံကြီးကောင်းကောင်းလည်းမဖြစ်နိုင်ရှင်းနေကောင်းကောင်းလည်းမဖြစ်နိုင်ကျောင်းဆရာကောင်းကောင်းမဖြစ်နိုင်အမှုပညာတဲ့ကောင်းကောင်းလည်းမဖြစ်နိုင်စာရေးဆရာကောင်းကောင်းဘာဘသူဘာမှမဖြစ်နိုင် attention လို့ပါတယ်တဲ့ now attitude ဆိုတာကစိတ်သဘောထားဒီစိတ်သဘောထားကနေရာတိုင်းမှာငါအတွက်ငါအတွက်ငါအတွက်ဆိုပြီးတော့အကြောက်တရားအခြေခံပြီးတော့ကိုယ့်အတွက်ပဲစဉ်းစားရင်အဲ့ဒါနဲ့ပဲဘုံကြီးကောင်းလည်းမဖြစ်နိုင်ဘူးသာသနာပြုကောင်းမဖြစ်နိုင်ဘူးဆရာဝန်ကောင်းမဖြစ်နိုင်ဘူးတမတော်သားကောင်းမဖြစ်နိုင်ဘူး IT သမားကောင်းကောင်းမဖြစ်နိုင် IT ပညာရှင်ကောင်းမဖြစ်နိုင်ဘူးရှင်းနေကောင်းမဖြစ်နိုင်အင်ဂျင်နီယာကောင်းမဖြစ်နိုင်ဘူးဒါကြောင့် attitude ဆိုတာကအမြာနဲ့နေတတ်အောင်နေတဲ့ပုဂ္ဂိုလ်ကိုချင်းစာရှိရှိတဲ့ပုဂ္ဂိုလ်အများထွေတွေ့တဲ့ပုဂ္ဂိုလ်အဲဗုဒ္ဓတရားတော်ကဘာသင်ပေးတာတုံးဆိုပြဿနာကိုမကြောက်ဖဲနဲ့ပြဿနာအကြောင်းတွေးရတယ်တဲ့ပြဿနာစိတ်ဝင်စားတယ်ဒီနေ့သားတို့သမီးတို့ကိုဘုံဘုံကသင်ပေးတာကပြဿနာအကြောင်းတွေးတတ်အောင်ပြဿနာနဲ့တွေးတဲ့အခါမှာကြောက်လန့်တုံလှုပ်မှုမရှိအောင်ဖန်နေမဖြစ်အောင်အဲ့ဒါလေးသင်ပေးပါဠိလိုပြောရင်ပြဿနာဆိုတဲ့စကားလုံးကိုဒုက္ခလို့ခေါ်တယ်ဘာလို့ခေါ်တော့ဘာလို့ခေါ်တော့ဒုက္ခလို့ခေါ်တယ်ဒုက္ခဆိုတဲ့ပါဠိစကားလုံးကိုမြန်မာလိုဘာသာပြန်ပြဿနာတဲ့အင်္ဂလိပ်လိုဘာသာပြန်ရင် problem တဲ့ problem အဲ့ဒီတော့ဗုဒ္ဓမြတ်စွာဘုရားကပြဿနာကိုအများကြီးစိတ်ဝင်စားတယ်တကယ်စိတ်ဝင်စားတယ်တကယ်စိတ်ဝင်စားပြဿနာစိတ်ဝင်စားပြီးတော့ပြဿနာကြောင့်တွေးတွေးနေပြဿနာကြောင့်နားလည်လာတယ်လူတွေကလည်းပဲတနေ့တစ်တနေ့ပို့ပြီးတော့သနာလာတယ်အဲ့ဒါကြောင့်ပြဿနာကို focus လုပ်တဲ့နေရာမှာရရှိလာတဲ့ quality နှစ်ခုရှိတယ်ခဏနေတော့ကတော့ method နော် method methodအဲ့ method ကပါလို့ attention နဲ့ attitude အဲ့ဒါ method အဲ့ဒီ method ကိုအသုံးပြုပြီးတော့ focus ကိုယူတယ်ဘာ focus လို့ပြဿနာဆိုရင် focus ပဲပြဿနာကိုကြည့်
ပြဿနာဖြေရှင်းပြဿနာကြည့်ရင်ကြည့်နေပြဿနာတွေးလာတဲ့ခါကျတော့ပြဿနာဖြေရှင်းပေးတယ် IT သမားတွေလည်းပဲ IT နဲ့ IT ပညာနဲ့ပြဿနာဖြေရှင်းပေးမယ်နိုင်ငံရေးသမားတွေလည်းပဲနိုင်ငံရေးပညာနဲ့နိုင်ငံရေးအုပ်ချုပ်မှုနဲ့တိုင်းပြည်ပြဿနာဖြေရှင်းပေးခြင်းဟိုဟာတက်မတော်ပဲဝင်ခြင်းနဲ့ချောင်းသားချောင်းသူတွေလည်းပဲတက်မတော်ထဲမှာဝင်ပြီးတော့တက်မတော်ရဲ့အခန်းကဏ္ဍကိုအသုံးချပြီး positive ခန္ဓာခန္ဓာအသုံးပြုပြီးတော့တိုင်းပြည်ပြဿနာဖြေရှင်းပေးခြင်းအဲ့ဒီတော့ focus ကဘာတော့ဆိုတော့ပြဿနာတဲ့နော် focus ကဘာ focus လုပ်တာတော့ဆိုရင်ပြဿနာကို focus လုပ်တယ်အဲ့လိုပြဿနာ focus လုပ်ပြီးတော့ရလာတဲ့အရေးသွေးနှစ်ခုရှိတယ်တဲ့အရေးသွေးနှစ်ခုရှိတယ်အဲ့အရေးသွေးနှစ်ခုတစ်ခုကတော့ကရုဏာ compassion ကရုဏာဟိုဒိမနိုင်ငံအတန်းကြောင်းတယ်မှာတင်တဲ့ဟာပြီအခုတကဘာလုံးမှာလိုက်လို့လိုက်လို့အဲ့ဒါကကရုဏာ compassion နောက်တစ်ခုကပြဿနာကိုနားလည်ပြီးတော့ပြဿနာဖြေရှင်းနိုင်နေဆိုတော့အဲ့ဒီဟာကိုပညာလို့ခေါ်တယ်ဘာလို့ခေါ်တော့ပညာလို့ခေါ်တယ်ဒါတို့သမီးတို့တင်ထားတဲ့ဟာဒါက math ဒါက physics ဒါက chemistry physics က theory ရှိတယ်ဒါက information ပဲရှိသေးတယ်ပညာမဟုတ်သေးဘူးinformation ပဲရှိသေးတယ်ဘွေးရလည်းပဲအဲ့ဒါ information ပဲရှိသေးတယ်ပညာမဟုတ်ဘူးပညာကပြဿနာအဲ့ဒီကိုရထားတဲ့ information ကိုအသုံးဖြည့်ပြီးတော့ပြဿနာကိုပြေလည်အောင်ဖြေရှင်းနိုင်တဲ့ခါကျတော့အဲ့ဒါပညာလို့ခေါ်တယ်ဒါကြောင့်ရလာတဲ့ quality တစ်ခုဆိုတာက compassion ကရုဏာနဲ့ wisdom ပညာတဲ့အဲ့ဒီကုသစ္စာ၄ပါးဆိုတဲ့အားလုံးကြားဖူးတဲ့အတိုင်းနံပါတ်၁ကပြဿနာကိုစိတ်ဝင်စားတယ်အဲ့ဒါကိုဒုက္ခသစ္စာလို့ခေါ်တယ်။ဘာသစ္စာလို့ခေါ်တော့ဒုက္ခသစ္စာဘာသစ္စာခေါ်တော့ဒုက္ခသစ္စာဆိုတာကပြဿနာကိုစိတ်ဝင်စားတာ။ပြဿနာကိုလေးလာလေးလာရင်းနဲ့နောက်ပိုင်းတော့ပြဿနာရဲ့အခြေခံကိုပြဿနာရဲ့အကြောင်းရင်းကိုတွေးလာတယ်။ဘယ်လိုဖြေရှင်းရမှာလဲပြဿနာအကြောင်းရင်းကိုတွေးလာတယ်။အဲ့ဒီအကြောင်းရင်းကိုတော့သမှုတရားသစ္စာတဲ့ဘာသစ္စာတော့သမှုတရားသစ္စာဒီတွေးလာတဲ့ပြဿနာရဲ့တွေးအကြောင်းရဲ့ဒီဟာကိုဖြေရှင်းလို့ရတယ်လို့ယုံကြည်တာအဲ့ဒါကြတော့နိရောဓသစ္စာလို့ခေါ်တယ်ဘာသစ္စာခေါ်တော့နိရောဓသစ္စာဖြေရှင်းပုံဖြေရှင်းနည်းကိုတော့မဂ္ဂသစ္စာလို့ခေါ်ဘာသစ္စာလို့ခေါ်တော့ဘာသာအောင်ဒီနေ့ဘုံဘုံသင်ပေးတဲ့ဘုရားခံအခုအင်္ဂလိပ်စာအုပ်ဒီအများကြီးယူလာပြီးတော့လာပြပေးမယ်ဗီဒီယိုကလစ်တွေပြပေးမယ်တကယ်အနေသာရကတော့ဘယ်ပေါ်မှာမူတည်မူတည်တော့ဘယ်ပေါ်မှာခြေခံလို့ဆိုမြတ်စွာဘုရားဟောတာတဲ့သစ္စာ၄ပါးပေါ့ခြေခံတယ်တဲ့ဘယ်ရပေါ့ခြေခံတော့သစ္စာ၄ပါးသစ္စာ၄ပါးသစ္စာ၄ပါးကိုပြန်ပြီးတော့ကျဉ်းချုပ်ရင်ပြဿနာဆိုရရှိတယ်အဲ့ဒီပြဿနာဖြေရှင်းနိုင်တယ်လို့ယုံကြည်တာအဲ့ဒါကိုသစ္စာ၄ပါးလို့ခေါ်တယ်။ခဲအားလုံးချမ်းသာကြပါစေ။